พี่พิชาพี่มายามอ๋อได้นะโอเคป่ะตัวสาจะน้อยต่ออัธรูปาเว้ยมีเกิดอะไรที่รู้วะอ่ะเราจะนอนไม่ตีนะพี่เลยพี่ก็กูอ่ะตะมี้เนี่ยตะมี้เนี่ยตัวแม่อยู่ตาตัวกูตะตะหนักอ่ะเราจะนอนเลยไม่ตีบ่ครับเนี่ยถ้าเราตู้เว้ยไม่ตีมาเว้ยถ้าตีมาวะเนาะเราเตชาเราไม่ตีบ่กูเว้ยว่าตีกูตะมี้อะไรไม่มานะเอาไปเลยงั้นมาเลยเล่นมาเลยเอาไปเลยเดี๋ยวก็สวยตะมี้อ่ะตะแม่กูไหนเนี่ยเดี๋ยวป่ะล่ะเอ๊ะหึแล้วตาเนี่ยเลยตัวแม่จะเข้ามาเนี่ยตู้อ่ะล่ะแต่ถ้ากูตะบีสูงอ่ะเราจะนอนไม่ตื่นนะพี่เลยพี่ก็กูว่าตะมี้เนี่ยตะมี้เนี่ยตัวแม่อยู่ตาตัวกูจะตะหนักอ่ะเราจะนอนเลยไม่ตื่นบ่ครับเนี่ยถ้าเราตู้เว้ยไม่ตื่นมาเว้ยถ้าตื่นมาวะเนาะเราเตชาเราไม่ตื่นบ่โอ้เบลว่าตื่นกูตะมี้อารมณ์ไม่หนาเหรอเข้าไปเลยงั้นมาเลยเล่นมาเลยแต่กูจะมาชี้กันเนาะเดี๋ยวปาลูกเลยล่ะอะไรเนี่ยจะไม่เปล่าจ้ะกูกูอาชีพเนี่ยปะทะပြီးတော့သူ့ရဲ့အချိန်နဲ့ပတ်သက်ပြီးတော့သူ့ဘယ်မိတာကိုကောင်းပါလဲကျွန်တော်တိတ်ချတော့မသိပါဘူးခင်ဗျာဟုတ်ကဲ့သွားလာသူတိတ်ဆုံးနေတာဆိုတော့တကယ်ကြီးလာမှာမရှိရနော်ကျွန်တော်ကတိတ်ချတော့မသိဘူးပြဟုတ်ကဲ့ခုကဖေဖေရှာပေးမှရမှာဟာလက်နော်တကယ်ပါသူကဒါကျွန်တော်ရဲ့ဟောအတော်လိုပါပဲဟုတ်ကဲ့သမီးတွေလည်းဖေးလိုပါဖေးလိုအခုဒီမှာနေသွားလို့ရှိရကြတော့ဘရိုလီဖန်ဖြစ်ကလည်းကျွန်တော်တော့တွက်လက်တယ်သူကနည်းနည်းအခုနောက်လေးပြောတာချိန်ကိုမရတာဟာသူကဟိုအရန်ပြောတတ်တယ်အာပြီးတော့အရန်လေးအခန့်တက်တယ်စကားရအများကြီးပြောနိုင်တယ်ပေါ့နော်အဲ့အတွက်ကိုလည်းတကယ်ကိုလိုက်ကြည့်စီရနော်ဘလိုလဲကိုကိုဘာလို့လဲဘာစားခြင်းလဲဘာတောက်ခြင်းလဲအဲ့အတွက်ကိုလည်းတကယ်ကိုဘလိုပြောပျော်ရတာပေါ့နော်တကယ်လည်းချီးကျူးပါလေငါအဲ့လိုမျိုးစကားများများပြောနိုင်တယ်အခန့်နိုင်တယ်ဆိုတော့ကတုံတုံကိုသမီးမဟုတ်တာတည့်ရွယ်ရှိရနော်မတွက်လက်ပဲနဲ့အဲ့လိုမဖြစ်နိုင်ဘူးကိုသမီးတည့်ရမဟုတ်တာကိုမမီလားတကယ်မဟုတ်ဘူးဒီဒီနဲ့အကယ်ဒီနာမတိုင်ခင်အကယ်ပြောရင်ညမတိုင်ခင်ပါလေခေါ်တော့အကိုပြန်လာပြီညတနင်္လာနိုင်ပါလေပြန်လိုက်ပါတော့ကိုရပြန်လိုက်ပါတော့အိတ်ချင်လို့ပြန်လိုက်ပါတော့ကိုလေးလေးမဟုတ်ဘူးဒီအားကြီးကကတငငင်းတယောက်ကွာပို့ပြီးတော့အားကြီးပြန်လာတောက်မယ်ဆိုပြန်လာဒါပေမဲ့ကိုရအရင်အိတ်ချင်နေပြီလူတို့ကလည်းခွဲနေရတော့အိတ်ချင်အပေါက်ထည့်ရဝင်းမဲပေါက်ကနေကြားပြီအကိုပြန်လိုက်တော့ပြန်လိုက်ညီမလေးရန်အိတ်ချင်နေပြီဟာတော့တောက်အောင်ပါတဲ့အဲ့ဒါ तू ကပြန်လိုက်တပောက်လောချာအဲ့ဒါကလေ तू ကကျွန်တော်မှမဟုတ်ဘူးလာတဲ့သူအကုန်လုံးမောင်းတော့အကိုကြီးပြန်လိုက်ပါတော့အမကြီးညီမလေးရအဲ့လိုမျိုးအဲ့သူတို့တောက်တဲ့ရက်ပလေးကြီးကိုယူရပစ္စည်းတွေကိုလောက်ဖတ်ပြီးရလေအကုန်ကရက်ပလေးပြောက်လိုက်ကြညတနားရီထိုးနေမနေ့ပြန်မနေ့အကယ်ဒမီလေးမိတ်ကလေးတရားမှလေးဘသူမှမအိတ်ကြဘူးအဲ့တော့ရက်ပလေးကိုဖတ်တယ်ဖတ်ပြီးအကုန်ကရက်ပလေးကလို့ရှာကြရမှာပြီးအကောင်ဒါပေမဲ့ဘသူမှမပြောင်းကြအောင်အဲ့လိုပြောရမှလည်းအကုန်လုံးကမပြောင်းဘူးထိုင်ပြီးတောက်နေတော့တနားကြီးကျော်တော့ကျတော့အကုန်လုံးမပြောင်းမြန်အကုန်လုံးပြောတယ်အကုန်လုံးမဝင်နဲ့ဆိုတကားပေးပါအကုန်လည်းပြန်ထွက်သွားတယ်အဲ့မှာတပီးအကုန်လုံးကိုကတည်းဆဲခေါ်အကုန်လုံးခန်းနေထိုက်ထည့်ရဲ့အမအိပ်ပညာအိပ်ရတာအာကောင်းတာဗောအရန်ဝန်တာပါလေတော့ချီလဲချီကျူးပါလေဒီထက်လည်းအများကြီးပူပြီးတော့မှဟုတ်တိုးတက်ပါစေအောင်မြင်ပါစေလို့လည်းကျွန်တော်နေနဲ့ဆုတောင်းပေးပါရစေ။ဒါလို့လည်းဒုက္ခပြင်းများပြီးနိုင်ပါစေပေါ့။မော်လောင်းနဲ့ပေါ့အဲ့လိုစုံကြည့်ခြင်းလားစုံဖို့အစီအစဉ်လို့ရှိ။အဲစုံကြည့်ခြင်းမစကားတော့မပြီးတော့ကြာပြီးတော့ကြာတယ်ပါလက်တော့ကြာပြီးတော့စုံကြည့်ခြင်းပါလေဟုတ်ကဲ့ဒါအခုလည်းစုံနေတာပဲလေနော်အခုလည်းစုံနေပါတယ်ဟုတ်ပါပါပဲ။အဲငါတို့ကကြာအခုမှဘယ်လိုပြောမလဲအခုတက်လောက်ရမယ်ပေါ့เนาะအဲပရိသတ်နဲ့ထိတွေ့ရမယ် generation ဖြစ်နေရောအများကြီးအဲပြင်ရမျိုးရှိရဲနောက်ပြီးတော့ကိုရဲ့ထွက်လာတဲ့အဲ project တကူချင်းစီအိမ်မှာအာတာချက်အာနေချက်အမှားပေါ့အဲ့ဒါတွေအများကြီးကိုဒါလေ့လာနေရတဲ့ step ပဲရှိသေးတယ်ဒါလည်းပရိသတ်ကချစ်လို့လက်ခံပြီးကြတယ်အားပေးကြတယ်အဲ့ဒါကိုလည်းကျေးဇူးရင်းတင်တယ်အဲ့ဒါထက်ပို့ပြီးတော့ကျွန်တော်တို့စူးစမ်းနေတာအများကြီးရှိပါသေးတယ်ဟုတ်ကဲ့ပါအခုဒါတာဘူးသိရတာ master piece ကမှပါတယ်မင်းချိုးကပြန်လွှင့်နေဘူးဘယ်လိုလေးပြန်သွားရလဲအဲ့တိတ်အာလုံခဲ့တဲ့၄-၅နှစ်ကာလဆိုတော့ဗောနော်ဘယ်လိုပြောမလဲတော်တော်လေးလေးအဲ့ကာလေးကတနာအတွက် live မှာ carry လောက်သွားတဲ့အဲစက်ကောင်လေးတစ်ခုဖြစ်တယ်ဗောနော်အဲ့တော့အခုလိုမျိုးပြန်တွေ့ရတဲ့အခါမှာညံလေးဝမ်းတာတယ်ကြည်ရတဲ့ feeling ကလည်းအရင်၅နှစ်လောက်ပတ်ဝန်းကျင်ရောက်သွားသလိုမျိုးပဲခံစားရတယ်ဟုတ်ဟုတ်ဒီနေ့ဆိုတစ်ခါတစ်ခါပြန်ကြည့်ပြီးနားထောင်ပြည့်တဲ့လို့ပါအဲ့လိုတော့မပြောချင်ပါဘူးအကုန်လုံးကကြည်ကျင်နေကြတာပေါ့နော် MRD ဘုမအိုက်ကားလေးကိုပြန်လွှင့်စေချင်နေကြတယ်အခုပြန်လွှင့်လာတဲ့အတွက်လည်းဒါစောင့်မျှော်နေတဲ့ပရိသတ်တွေအခုကြည်ရပြီအဲ့တော့သူတို့နဲ့ထပ်တူပါပဲမှန်တာပါလေဟုတ် promotion season ရတော့ဒါမကွေးမြို့မှာပြုလုပ်တဲ့ဒီစိန်နှန်းတော်ရေဒါ promotion ပြုလုပ်တဲ့ပွဲမှာဆိုလို့ရှိရင်စိန်တယ်ဆိုလို့ရှိရင်25000ခန့်တော့ discount ပေါ့နော်ဒါအဲ့လို season ပေးထားပါတယ်နောက်ပြီးတော့အလဲဆိုလို့ရှိရင်ဒါ 0% ပေါ့အဲ့လိုမျိုးနဲ့စီစဉ်ပေးထားပါတယ်။နောက်ပြီးတော့ lucky draw တွေအစီအစဉ်တွေလည်းပါတယ်။1500ပေါ့ဒီ April မှာဖောက်မဲ့ဟာအဲ့ဟာဆိုလဲဝေးတဲ့အမောင်ပေါ်မူတည်ပြီးတော့ lucky draw အစီအစဉ်တွေလည်းရှိပါတယ်။ဟုတ်ဟုတ်ပါခင်ဗျာ။ပြီးတော့ပို့သားပေါ့ငွေသားဟိုဘယ်လိုပြောမလဲ။ဟိုငွေသားဒီ
เมฆกันเมฆซีซันนี้เลยป่าเลยพี่เราช่วยกันเลยช่วยกันที่คุณช่วยสวยจูช่วยเลสต์อารมณ์มีดีปอนะสําหรับอารมณ์มีดีโปรโมชั่นซีซันนี้ป่าเลยเฉชิงป่าวเฉชิงกันทุกคนยาเลยซีซันมีดีปอดาริยาเลยตะเกียบมาใส่หัวเสียจะก้าวเนี่ยโอ้ช่วยเสียก้าวเนี่ยซีซันคู่ဖြစ်ပါရခင်ဗျာဒီလိုရမှာအခုလည်းပါရတယ်ခင်ဗျာအမပါပါဦးဖြစ်လို့ပါတယ်မြင်းောက်ပြီးမှရတော့မယ်ဥပအောင်စိတ်ငန်းတော့ကျဲပါဘူးအခုယူရင်ဓာရီပါရတယ်အာဒါမကွေးမြို့ပေါ်တော့ဒါထင်းထင်းသားဟိုတယ်မှာပြုလုပ်တဲ့ဒါစိတ်ငန်းတော့အထူးစီရံပွဲတော့ပေါ့နော်အဲ့တော့ဒါမကွေးမြို့မှာရှိနေတဲ့လူတွေဒါဟိုသူတို့ကရက်ပိုင်းကြီးပဲလာကြတယ်နော်အမြင်နဲ့ဆိုင်ဖို့ဆိုတော့အမြင်နဲ့ရက်ပိုင်းကြီးပဲလာတာဆိုတော့ဒါဝယ်ယူခြင်းနဲ့အားပေးခြင်းနဲ့ customer တွေနောက်ပြီးစိတ်ငယ်ဒီဇိုင်းတွေပေါ့အဲအသစ်သစ်တွေပေါ့ဒီခောက်ပါလာမယ့်ဟာမျိုးလေးဆိုရင်ဒါပြည်သက်တွေလည်းလာရောက်ကြည့်ရှုပြီးတော့အားပေးနိုင်ပါတယ်နောက်တော့ဒီနေ့ပေါ့နော်ဒီနေ့ရှိတယ်နောက်နေ့မှာဒါစိတ်ငယ်တွေကဆက်ပြီးတော့ရှိနေပါဦးမယ်အကြောင်းလိုလာခဲ့ပါဦးလို့လည်းဖိတ်ခေါ်ချင်ပါတယ်ရှင့်ကျွန်တော်တို့အားပေးကြတဲ့ပြည်သက်များအားလုံးပေါ့နော်ပြီးတော့ခုနှစ်ရတာပြည်များအလုံးကိုစိတ်နှပါကျမ်းမာချမ်းသာကြပါစေလို့ဆုတောင်းပေးချင်ပါတယ်အဲပြီးတော့စိတ်နှန်းတို့အားပေးကြတဲ့ customer တွေအားလုံးလည်းပေါ့နော်ဟိုအခုထပ်ပို့ပြီးတော့မှစိတ်ရှိရနာတွေများစွာများစွာပိုင်ဆိုင်နိုင်ကြပါစေအဆက်အသွယ်အစီအပြေချုံးမွေးကြပါစေလို့လည်းဆုတောင်းပေးချင်ပါတယ်ပြီးတော့မကြခင်မှာလည်းတချံရောက်တော့မှဆိုတဲ့အခါကျတော့တချံမှာခုနှစ်ရတာပြည်များအားလုံးလည်းအနေကကိနဲ့ဟိုပြည့်စုံနိုင်ကြပါစေလို့ဆုတောင်းပေးချင်ပါတယ်ခင်ဗျာတမိဖိတ်ရဲ့မြင်အောင်ထုတ်နိုင်ပါစေအဲဒါစိတ်နှံတော်နဲ့ပေါ့နော်ဒါကျွန်တော်တို့ကအမြင်ထပ်တူရှိပါတယ်အဲတော့စိတ်နှံတော်နဲ့တူပဲနားဒါပရိသတ်တွေကိုသိညာစုံကောင်းလဲတောင်းပေးချင်ပါတယ်အခုကြာရောက်မယ်ဒါနှစ်တကူအချိန်ခါမှာနားရဲ့ chair ပရိသတ်တွေအားလုံးစိတ်နှံတော်ရဲ့ chair ပရိသတ်တွေအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံပြီးတော့နှစ်သက်မှာဒီထက်ပို့ပြီးတော့အောင်မြင်မှုတွေကံကောင်းမှုတွေရရှိပါစေလို့စုံကောင်းတောင်းပေးပါတယ်ရှင်